ပါဒီဒေါက်တာအရှင်နန္ဒကကြွားရောက်လာပြီဖြစ်ပါတော့ကြောင့်ဆရာတော်ကြီးတိလကုံသမာတိကုံပညာကုံတို့ကိုယူမှန်၍လက်ဆက်ပြထိတ်မှာမူပြီးဥဒုံဉ္ဇာရွေရှိခိုးပူဇော်ကရောကြပါရန်လေးမြတ်ယူသေးစွာပန်းကြအပ်ပါသခင်ဗျာ Yani Myanmar'da gire ထောင်၃၈၃ခုကဆုံလဆုပ်၃ရက်ခရစ်တက်ကလေး၂၀၂၁ခုနှစ်မေလ၂၈ရက်နေ့၌တောက်ကြနေ၌ဤကေဒေသနာနှင့်ဓမ္မပဒလေးလာမှုတင်နန်းဤ၅၅ရက်မြောက်နေ့တင်နန်းအားဆရာတော်ကြီးအားမူထားပြီးနမောတတ္တ၃ရက်ရွတ်ဆိုရေးဘုရားကတော်ကဖွင့်လှစ်ပြီးတော်မူကြပါယံလေးမြတ်ယူသေးစွာတယောက်ထားပန်ကြအပ်ပါသည်ဖျား นะโมตัตตะตะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะ นะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะยินดีผู้เจริญปาฏิกะเวนะทรงตุฏฐิဖြစ်ကြတဲ့တင်ဂီတိတုတ်တုတ်တရာတုတ်နှစ်တုတ်ပဲကျွန်တော်လား အဲ့ဒီတင်ဂီတုတ်တော့ဒီနေ့ကတင်ဂီတုတ်ကိုပို့ချမှာဖြစ်ပါတယ်တင်ဂီတုတ်ကလည်းပဲအဲနောက်ဆုံးဆယ်တုတ်ဒီတင်ဂီတုတ်ကိုတတုတ္တရဆိုစတခုမြောက်တုတ်ကိုအရှိရေးတယ်စာလေးတွေကတို့တို့ပဲဒါပေမဲ့ဒီစာရဲမှာတကယ်လေ့လာကြည့်တဲ့အခါဒီနေ့မလုံလောက်ဘူးဒီနေ့တင်ဂီတုတ်ကိုအတူလေးသင်လိုက်ပြန်လို့ရှိရင်လည်းတင်ဂီတုတ်ကို ချုပ်ငုံမိပါမဟုတ်တင်ဂီတိတုတ်ကလည်းပဲအရေးပါတယ်တောက်တာတုတ်ကလည်းဒီလိုပဲအဲတုတ်တွေကစာမျက်နှာတူပေမဲ့တော့အဓိပ္ပာယ်တွေကများတယ်များတဲ့ခါကျတော့ဒီတစ်ပတ်နဲ့မပြီးနိုင်ဘူးဒီတုတ်ရဲ့နောက်တုတ်ကတော့အဲဒီတင်ဂီတိတုတ်ကိုနှစ်ရက်လောက်ဖွဲ့ရှားဖို့မလို့စိတ်ကူးပါတယ်ဒီနေ့တင်ဂီတိတုတ်ရဲ့ပထမပိုင်းကိုပို့ရှားပါ တင်ဂီတိတုတ်ဆိုတော့တင်ဂီတိတုတ်ကိုပို့ရှားမယ်ဆိုတော့အစဉ်တွေကသုံးလောက်ကထွက်တင်သမေညျမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတန်ဃာတော်900ရာနှစ်တကွာပြည့်စုံစွာကြွရည်ကြွရှိနေတယ်အဲလိုကြွရှိနေတော့ဆိုတော့မန္လာမင်းတို့ရဲ့တိုင်းပြည်ဖြစ်တဲ့ပါဝါမြေရဲ့မန္လာမင်းတို့ရဲ့မြို့ဥဒိနာယောနာမအဲ့နာကိုသတင်းဆုံးရဲ့အခါဖြစ်ပါတယ်အဲ့ဒါအာယုံပြုတ်ပြီးတော့ ဒီတင်ဂီတုတ်ကိုလေ့လာကြမယ်။အေယောမေတုတံဧကံသမေယံဘဂဝါမန္တိသာရိကံသရမနော။မဟာဒဘိက္ခုသံဃိနာတတိပစ္စမတ္တိဘိက္ခုတတိ။ယေနပါဝနာမမန္နာနံနဂရံတရောဝတိ။အရဟတုတံဘဂဝါပါဝါယံဝိဟရတိသုံဒတ္တကာမကရာကာမရာပုဒ္ဒတာအဘဝတိ။အဲ့လိုပါဠိလေးစရှိပါတယ်။ အဲ့တော့တင်ဂီတုတ်မှာအဲ့လိုလေဖွင့်ထားပြီးတဲ့ခါကျတော့မြတ်စွာဘုရားကကုသိနာကြောင့်ကုသိနာယုံတိုင်ကဒီပါဝါမျိုးပေါ့မန္လာမင်းနေနေကြတယ်အဲ့ဒီမျိုးကဆုံနာဆိုတာမြတ်စွာဘုရားပြည့်စုံမှာစံဃာနီမှာဝတ္တာစွာကတ်တဲ့တခါကြီးပေါ့သူ့ရဲ့ဥယျာဉ်မှာသတင်းသုံးနေတာငါးငါးငါးရာအဲ့လိုအချိန်မှာ ဒီလိုသတင်းသုံးနေတာတန်ခါ900နဲ့သတင်းသုံးနေရစီမှာတေးရဲ့ဥယျာဉ်မှာသတင်းသုံးနေတဲ့အချိန်မှာပါဝေကတိုင်းမှာဖြစ်တဲ့မန္လာမိတ်ရဲ့ဥပတကနာမဥပတကလို့ခေါ်တဲ့နာမည်ရတဲ့ဒီအစီဝေဇေယျပေါ့နော်ဇေယျလို့လည်းခေါ်ရင်ကောညီမူရလို့လည်းခေါ်ရင်ကောအဲကုခေဆိုရင်တော့လွတ်တော်သဘောမျိုးပေါ့အဲ့လိုအဆောက်အဦးကြီးကြီးကျူဆောက်လုပ်ထားတယ် အဲ့ဒီအဆောက်အအုံတည်ကြီးဘသူမှမနေရသေးဘူးတမနေနာဝကေနာစီမနုဿပုဒေနာလူသားတွေကဒီအဆောက်အအုံကြီးကိုဉာဏ်ပညာရှိဖြစ်စေသူပညာရှိဖြစ်စေတမနာဖြစ်စေပြမနာဖြစ်စေဒီအဆောက်အအုံတည်ကြီးထဲမှာဘသူမှမနေသေးဘူး
Mengon no le khore mengon meng so da chin bin kun so da na khu ya chanan ja le lu ri ni na khu ya ya ko tanda khara lo khore da we aku khe ma mandalin na ma mengon so da chi le a le chin bin ni kun khu ya de ta myo mengon ama mo si wo ya se ya yin mu ya sao u yi bo no bu ma ma le pu ya sao yi di sao u ya de chi ya sao ta Any passing any Malamino Yakuna, yes, we met. If you yawl are a hope. Tangangani de Guacuna, Kawananga, Man or Walk, Gamara Bodas, the Song Naya, dear Wima, Bindoli. Send a happy mess of Yashin on Bule County, a Yako de Aini, or Gabio, the Rindoli, Bishop, Tangalaming Ayas of Yari. Yaraka, dear Wima, at Rindoli. Hello. Hello, Shamuma, Payatango, Druga, Manamania, Labio Shoutari. Labi Shoutaz, a true salt, Labio, Toraman Pope. Mesra Viasin Goromia, Doma, Rindone, Doya Mani, Tangalemianes, or Tide, through a Labio Shoutare, a Jujon Shoutabo, Joy of the Rindoma and a Pinha. A beautiful joy of the Rindoma, Pinales, Raw. Mesra Vian and Tangalori Joy. သူတို့ရဲ့ကောင်းကျိုးစီးပွားတွေကြီးရလိမ့်မယ်ဒီလိုလက်တစ်ချက်တွေနောက်တစ်ခုကလည်းမြတ်စွာဘုရားနဲ့သံဃာတော်တွေရဲ့ပထမဦးဆုံးဒီဆောက်ဦးကိုကြွားရင်မင်္ဂလာယူတာပေါ့ပင့်ဖိတ်ကြတယ်မြတ်စွာဘုရားလည်းလက်ခံမြတ်စွာဘုရားလည်းလက်ခံပြီးတော့မှအဲ့ဒီဆောက်ဦးကိုကြွားတယ်ကြွားတဲ့အခါမှာညနေခင်းလောက်ကြွားတာမနေ့ခင်းကြွားတာပေါ့ညနေခင်းကြွားတဲ့အခါကျတော့သဘေးသင်္ကန်းကြီးအကုန်လုံးကြွားတ
ရသော်ပြန်တဲ့တန်ခါးရကြွမကြွဆုံးတဲ့တီးတဲ့ခါကျတော့အဲ့ဒီနေရာခတ်တုတ်တုတ်တချို့တော့ပြန်သွားပြီးတော့ခြေတွေပါလေသုံးဆောင်ရင်တောက်ရည်တွေတီးထားတယ်စီမီးတွေထွန်းထားတယ်နေရာတွေအသင့်ဖြစ်ပြီးအဲ့လိုအသင့်ဖြစ်ပြီးဆိုမှနောက်တစ်ခါပြန်လာပြီးတော့မြတ်စွာဘုရားတန်ခါး900ကိုရှောက်ထားတယ်ဘုရားကတန်ခါး900တပည့်သင်္ကန်းတွေယူပြီးညံ့နေကြွားတယ်ကြွားပြီးတော့အဲ့မှာသတင်းသုံးတယ်အဲ့တော့သတင်းသုံးတဲ့အခါကျတော့တရားဟောတယ်အဲ့သူတို့ကိုဟောတယ်ဗာတရားတွေဟောတယ်အထက်ကရမှာတော့ပကိဏကဒေသနာဟောတယ်ပကိဏကဒေသနာဆိုတာဟိုတရားအစုံပေါ့သုတ်တံတစ်ခုရဲ့လို့မဟုတ်သူသဖြင့်တော့ဒီနေရာမှာတက္ကရာပွင့်လာတော့ဘယ်လိုတရားဟောလဲဆိုတော့အစောဦးလူကနဲ့ပတ်သက်ပြီးတော့ဟောတယ်တဲ့တက္ကရာမှာပွင့်မှာတရားလည်းဟောဖို့ကောင်းတယ်တရားနာတဲ့ပုဂ္ဂိုလ်တွေလည်းနားတယ်တရားနာစိတ်ဆိုင်ပြီးတော့ခုနသောဥသိကြီးမြတ်စွာဘုရားရဲ့တရားတွေနားရတဲ့ကကြောကြည်နူးပြောချွင်းနေတာလူတွေကလန်းဆန်းပြီးတော့မပြန်လို့ဒါပေမဲ့အချိန်ကပတိုင်အချိန်ကညှင့်နေတဲ့ကကြောအဲ့ဒီခုနလူတွေကိုမြတ်စွာဘုရားပြန်သွားခိုင်းတယ်ခိုင်းညရောက်ပြီးအချိန်ညှင့်နေပြီးပြန်တော့ပြန်ခိုင်းယူရတရားနာပုဂ္ဂိုလ်တွေကိုပြန်ခိုင်းယူရတယ်အချိန်မတော်လို့ဘူးအဲ့ဒီပြန်သွားကြတယ်ပေါ့နော်သူတို့ပြန်သွားကြတော့ရဟန်းတန်ခါးတွေကြီးလိုက်တဲ့အခါကျတော့ရဟန်းတန်ခါးတွေလမ်းနေရရှင်နာမိတ်တွေကင်းနေတယ်ငိုင်မိမှုမရှိဘူးနှမ်းမှုမရှိဘူးလက်ရှိုးချေချိုးမရှိဘူးအမှန်ငြိမ်သက်ပြီးနေတယ်တန်ခါးတော်တွေကလေအဲ့ဒီမှာတရားမြတ်စွာဘုရားကတဏီကုံကြွားလာတဲ့အခါကျတော့ပြင်မှန်းလာပေါ့နော်မြတ်စွာဘုရားတရားတော့သာမြတ်စွာဘုရားအသက်တော်နောက်ပိုင်းဖြစ်လိမ့်မယ်လို့စားတယ်အပြုလို့ဆိုတော့တက္ကရာမှာပါလေဖွင့်ပြလဲဆိုတော့မြတ်စွာဘုရားဒေါကရစရိယကျင့်တာ39နှစ်တည်းကတောထွက်ပြီးတော့တရားတွေပြည့်နှံ့ကျင့်တာအခုအသက်ကြီးမင်းရောက်တော့ခါးရည်နာလေစရာစကားပြောလာအဲ့ဒီမှာသင်္သာရိပုတ္တရာကိုတိုက်တွန်းတယ်သင်္သာရိပုတ္တရာကြီးကိုတော်ကြီးကြည့်ရတယ်တရားနာပုံပေါက်တယ်တရားကိုခေါ်လိုက်ပါဦးငါတော့ခဏနားမယ်ဆိုပြီးတော့မထပ်သင်္ကန်းကြီးပါတပိတ်ဒီနဲ့တော့အသက်ကလည်းကြည့်မထပ်သင်္ကန်းကြီးဆိုတာလေအဲ့ဒါငါတပိတ်တွေယူလာတာအဲ့ဒါတော့ငါခောက်ပြီးတော့မြတ်စွာဘုရားကသတင်းသုံးပြီးလှဲတယ်ပေါ့နော်လှဲတဲ့အခါကျတော့အဲ့မှာဘာလဲပြောကြလဲဆိုတော့တရားမဟောမီတန်ခါးတွေအများကြီးစုရတဲ့နေရာမှာနိကန္ဒဘိနနိကန္ဒနာကတရားအရှင်းအသုတ်တန်နှစ်ခုလောက်မှာနှစ်ခုချော်လောက်မှာသင်ခဲ့ပြီးနိကန္ဒနာရဗုဒ္ဓရဲ့ဒီနားမှာသိသွားပြီးတော့နိကန္ဒနာရဗုဒ္ဓရဲ့အဲတပည့်တွေပေါ့နော်အဲ့ဒီတပည့်တွေကွဲကုန်တယ်တပည့်တန်ခါးတွေကုန်တယ်ဘာလို့ဆိုတော့နှစ်ဆန်းကွဲအောင်လုပ်ခဲ့တာဒီ
ီကနနာပရခိုင်းဆရာကြီးอ่ะပြည်ဆရာကြီးရှောက်ရမှာတကူပောင်းလည်းဖြစ်တဲ့ဒီကအဲ့ကွဲခိုင်းနေကွဲတော့သူ့ရဲ့တပည့်တွေသူသေးသေးပြီးချင်းခိုင်းကွဲတော့ပြီးတယောက်ကသတ္တရဝါတယောက်ကအုပ်စီတော်ပါရခိုင်းနေကူတယ်ညင်းညခုံညနဲ့ဘလို့မှတာမရတော့ဘူးသူ့ရဲ့တက္ကရာကမတွေလက်လျှော့စိတ်တွေပြက်ဒီအဲ့အဲ့ဒီအကြောင်းတွေကိုပြောပြဒီအကြောင်းကိုဦးဇင်းတို့သင်ပြီးပြီဘာဖြစ်လို့အဲ့လိုဖြစ်ရလဲဆိုတော့တကယ်လက်တွေ့တရားဓုကိုသိထားတဲ့ခေါင်းဆောင်ဆရာကနေပြီးတော့ကောင်းကောင်းမဟောနိုင်ပဲနဲ့ဟောခဲ့တဲ့အောင်တရားတွေအမှားတွေဖြစ်နေတဲ့အတွက်လိုက်လာလိုက်လူတွေမှာဒုက္ခရောက်ကြောင်းကိုအဲထိုးထွင်းသိရတရားတရားမမှန်ဘူးပေါ့ဆရာကတော့တကယ်ထိုးထွင်းမသိဘူးမသိတာရမ်းတော့တကယ်ကြောင့်တရားမမှန်ဘူးတရားမမှန်တော့ရမ်းပြီးလိုက်တော့တာတဲ့လူကပို့ပြီးတော့အကုန်လုံးအယမ်းနေပြီဆရာယမ်းတရားမှားအဲ့ရန်အဲ့ဖြစ်တဲ့အကြောင်းတွေကိုပြောခဲ့ပြီးပို့တာပြီးကြတဲ့ဒီပါဋိကဝတ်မှာပဲသင်ခဲ့ပြီးအဲ့ဒါကြောင့်မလို့အခါဒီတက္ကရာမှာကြည့်လိုက်တော့လေဒီအကြောင်းတွေကိုရှေ့မှာဖွင့်ခဲ့ပြီးပါပြီးဘာမှသိပြောတော့အဲ့တော့အဲ့ဒီအကြောင်းနဲ့ဆက်ပြီးတော့ရှင်သာရိပုတ္တရာဒီကိုယ်တော်တွေကိုဘာဟောမလဲမြတ်စွာဘုရားကတော့ခုနမန္လာမင်းကိုပြန်အောင်ခိုင်းပြီးပါတယ်အစာဦးနဲ့ပတ်သက်တဲ့တရားကိုဟောတယ်အခုရှင်သာရိပုတ္တရာဒီကိုယ်တော်900အာရယာဟောမလဲတရားကမမှန်အတိညာမဖြောင့်လမ်းကကောက်နေလို့ရှိရင်မှန်ကန်တဲ့လမ်းကြောင်းကိုဖြောင်းပြန်လည်းသွားနိုင်အောင်ခုနနိဂန္ဓနာဗုဒ္ဓတပည့်တွေသူတည်သွားတဲ့အခါကျတော့ကျွဲသွားတဲ့အခါအဲ့လိုမဖြစ်ရအောင်အခုဒီရံရံတန်ခါ900ဟာသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားရှင်ကိုလည်းပူးတွေ့နေရတကယ်ကိုတရားသူကိုချောင်းတဲ့တန်ကျင်းပြီးတော့နော်တရားတွေကိုကိုယ်တိုင်သိကိုယ်တိုင်ကိုယ်တွေသိတာတဲ့ဘောဓိပင်နဲ့ပလံမှာသိတယ်မြတ်စွာဘုရားဆရာကောင်းတွေ့တာအသိဉာဏ်ဖြောင်းတဲ့ဆရာကောင်းကိုတွေ့တာအသိဉာဏ်ဖြောင်းတဲ့ဆရာကိုယ်တိုင်သိတဲ့တရားကိုဟောတဲ့အတွက်လမ်းကမားเสียအကြောင်းမရှိဘူးလမ်းကမားเสียအကြောင်းမရှိလို့လမ်းကဖြောင်းနေတာအဲ့လိုဖြောင်းဖြောင်းလမ်းလေးရလို့ရှိရင်လမ်းဖြောင်းလေးကိုများတွေ့ပြီးအေးဆိုလို့ချင်းလိုက်ဖို့လိုလေအဲ့ဒါနဲ့လမ်းအဝေးပြေးလမ်းကြီးတွားရမှာလားတန်တရာကြီးတွားရခါကျတော့လမ်းကတိတ်မကောင်းဘူးမြန်မာပြည်လမ်းတွေတခါသေးလဲကောင်းတဲ့လမ်းလေးတွေ့တယ်အဲ့ကျရင်ကောင်းတဲ့လမ်းလေးတွေတွေ့အားပြုမောင်းရတာတန်တရာကြီးရဲ့ရှေလုံးတော့ဦးသူတို့တွေ့ရမှာတန်တရာကပြန်မှကြီးသွားတဲ့အခါလမ်းပြောင်းနေလဲတွေ့တယ်လမ်းကောက်တွေတွေ့တယ်လမ်းကျန်းတွေတွေ့တယ်လမ်းလျှော့တွေလည်းတွေ့တယ်အဲ့ဒီကမကားစီးသွားတယ်ကိုယ်တိုင်ကားမောင်းပြီလေဆိုလို့ချင်းလမ်းကောက်တွေအစားလမ်းကျန်းနေစလမ်းလျှောလေးလမ်းပြောင်းလေးတွင်အဲ့လမ်းလျှောလေးလမ်းပြောင်းလေးမှာမိုင်းတွင်းအောင်မောဥဆိုင်အဆိုင်မောဒီလိုဥစ္စာတို့တန်တရာခင်မှာကြီးသွားနေတန်တရာကြီးသွားနေအဘုန်းကြီးတို့ဒီနိဂေသာသင်္သာတို့ဆိုလို့ချင်းလမ်းပြောင်းလေးတွေ့လာတရားတော်တော်နဲ့ကြုံရတာအလင်းရောင်တွေလက်ခံနဲ့တွေ့ရပြီအဲ့ဒီလမ်းပြောင်းလမ်းမှောင်ကိုတွေ့နေတဲ့အချိန်လေးအများဆုံးတွေ့ရတာမဟုတ်ဘူးအများဆုံးသင်ခွင့်ရတာမဟုတ်ဘူးအမြဲတမ်းဘုရားတာသနာတွေ့ရတာမဟုတ်အမြဲတမ်းကိုယ်စိတ်ကကောင်းနေရမဟုတ်အမြဲတမ်းကိုယ်ကအားနေရမဟုတ်အမြဲတမ်းကျန်းမာနေရမဟုတ်အဲ့လိုလမ်းဖြောင်းနေပြီလို့ရှိရင်တရားကလည်းမှန်နေပြီအသိဉာဏ်ကလည်းဖြောင်းနေပြီဓမ္မကလည်းဖြောင်းနေပြီအသိဉာဏ်ကလည်းရှိနေပြီဆိုလို့ချင်းဒါလေးကိုဖြစ်အောင်လို့တဲ့အဲ့တော့ရှင်သာရိပုတ္တရာကိုတော်900ရှင်သာရိပုတ္တရာဒီကိုတော်900ဘာတရားဟောမလဲလို့ဆိုအခုနနိဂန္ဓနာရပုတ္တရာဆရာကြီးရဲ့တပည့်တွေ꿰ပြီးတော့လမ်းမလိုက်လို့မှားတာကိုမမှားရအောင်တပည့်တွေဟောမလို့အဲ့ဒီမှာငင်းညွေတရားဟောမယ်ငင်းခုံရံမဖြစ်နဲ့ငင်းခုံနဲ့ရံမဖြစ်နဲ့ဆိုပြီးတော့တကယ်လို့ဖရားလည်းမှန်တရားလည်းမှန်လို့ရှိရင်တဲ့အဲ့ဒီဖရားတရားတွေမငင်းခုံနေပဲသူ့ပေါင်း၍ရွတ်ဆိုမယ်သင်ယူမယ်နာယူမယ်ဟောပြောမယ်ပို့ချမယ်အဖြစ်တော့အများအကျိုးတွေလူနတ်မြတ်မှာသတော်အားအတွက်လောကအတွက်ကောင်းကျိုးဖြစ်လို့မလို့ဆိုပြီးတော့အခုသူကရှင်သာရိပုတ္တရာမထေရ်ပြန်ကြီးကတန်ခါတော်900ကိုရင်းမခုံနေပါနဲ့စူပေါင်းရွတ်ဆိုသင်ယူနာတော်အားထုတ်ပို့ချစဉ်းစားကြပါဘာကြောင့်လဲလောကကောင်းကျိုးနဲ့အများအကျိုးတွေဖြစ်ပါတယ်အဲ့ဒီတရားတွေကဒီမှာသင်္ကေတိတုံးမှာသင်္ကေတိဆိုတာရွတ်ဆိုရင်စူပေါင်းပြီးတော့တန်ခါပေါ့ဒီကခါကနေပြီးဒီဆိုရင်ရွတ်ဆိုရင်နှုတ်ကရွတ်ဆိုရင်ဖတ်ရှင်းအတူတူပေါင်းစုံခြင်းတန်ဆိုတာ
ahara le miyo shi de de ahara ro ahara tu de ba da me a ra le miyo kwe de kabali ka ro ahara khat do duti yo mano tin se tana tatriya vinyana sauta so pi lo kabali ka ro ahara ti atta so de ahara ni mano tin se tana ahara so to vinyana ahara so de ahara de miyo le miyo shi de ahara le miyo a ja mo lo ahara ekodamo so bi me ahara ro tu de အဲ့မဲ့ 4 မျိုးကွဲတယ်သို့တော့ဒီနေရာမှာဧကယအာဟာရလို့ယူတယ်အဲ့အာဟာရ 4 မျိုးရှိတယ်ဆိုတာမှတ်သားပဲအဲ့တပ်မိတ္တတာအာဟာရတိကာဆိုပြီးတော့အဲ့ဒါကိုမှတ်တာပြည့်စုံရင်အာဟာရကိုခံလိုက်ဒီတိကတော့လွယ်သွားပြီတစ်ဆယ်အထိပြောအသင်ရမှာဆိုနှစ်ကျော်တော့တော်တော်များသွားပြီအဲဟုတ်ပြီအဋ္ဌိကောအာဟုသောတေနဘဂဝတ္တသာနာတပ္ပတ္တာရတသမံသမုဒ္ဒိနာဒွေဓမ္မအက္ခတော် ရန်နှမျိုးဟောတယ်ဗျာနှမျိုးကပါတယ်တော့ဆိုတော့အဲ့နှမျိုးဆိုရင်မှတ်တာပါနှမျိုးပေါင်း30ဒီမှာဟောတာဒီနှမျိုးပေါင်း30ကိုမှတ်မယ်နှမျိုးပေါင်း30အဲ့အဲ့ဒါလေးကမှတ်ထားအောင်မှရမှာစာလေးတွေတွေးစရာလေးပိုင်းသေးထားကြအပြည့်လုံးဆိုတော့30ဆိုတော့ဘယ်လိုမှမှတ်မိစရာအကြောင်းမရှိဘူးနော်30ဆိုတော့မှတ်မိစရာအကြောင်းမရှိဘူးတဲ့ မေးတော့30ကိုမှားတာပထမပြားနေအဲ့တော့ဒီထဲမှာစာဒီခွေတဲ့ဟာပြန်ကြည့်နေတယ်ပဲအချိန်ကုန်တာပေါ့နော်သာသနာတော်ရှင်တည်တတ်ဖို့ဟောတော်မူတဲ့တရားအလုံးစုံစုပေါင်းဆောင်ရွက်အမှားကသင်္ဃာယိတ္တပါငင်းခုံမနေရပါနာဝုဒိတ္တပါဒါလူသားအလုံးအတွက် အာဟာရအဲ့ဒီအာဟာရမှာ၄မျိုးကြည့်တယ်ယောဂီကာရအာဟာရဖတ်တာဒုတိယမနောတင်စေတနာတတိယဝေယနာစောဋ္ဌဆိုတယ်ဓာတိအတွက်ကိုမှတ်တာနှစ်အတွက်ကြောင့်30မှန်မယ်နံပါတ်1နာမရူပါနှစ်ဆိုတာနာနဲ့ယုတ်ဤနံဆိုတာစိတ်စီတသိနိဗ္ဗာန်နံလို့ခေါ်ယုတ်ဆိုတာယုတ်နဲ့ဆက်ချစ်ပါဘောနာမင်းစာနံတရားဒီနာမခန္ဓာ၄ပါးဒီကောင်ရူပင်စယုဘက်ခန္ဓာ၃ပါးဒီ၎င်းနှစ်ဆိုတာနာနဲ့ယုတ်ပဲ
ဆိုတာဘာလဲဟိအဝိဇ္ဇာနဲ့ဘဝတဏှာအဝိဇ္ဇာဆိုတာသစ္စာလေးပါကိုပုံလွှမ်းတဲ့မောဟပဲသူတွေကအဝိဇ္ဇာလို့ပြောနေအဝိဇ္ဇာဆိုတာမောဟအောင်ပုံလွှမ်းတာတော့သစ္စာလေးပါကိုပုံလွှမ်းတဲ့မောဟဘဝတဏှာဆိုတာဘဝကိုတတ်မှတ်တဲ့လောဘကိုဘဝလေးကိုတာယာကြတာအလုံးသောတရားတွေအဲ့ဒါကိုလောဘလို့အဲ့ဒါကိုလောဘကိုတဏှာလို့လည်းခေါ်တယ်ဘဝတဏှာဆိုတာလောဘဘဝကိုတတ်မှတ်တဲ့နောက်နှစ်ကနှစ်တစ်မျိုးကနာမရူပနောက်နှစ်တစ်မျိုးကအဝိဇ္ဇာနဲ့ဘဝတဏှာနောက်နှစ်တစ်မျိုးကဘဝဒိဋ္ဌိနဲ့ဝိဘဝဒိဋ္ဌိဘဝဒိဋ္ဌိဆိုတာကမြဲတည်တယ်ဒီဘဝကြီးကမြဲတည်ရဲ့အစွမ်းမြည်ပြီးတော့မိစ္ဆာဝိဘဝဒိဋ္ဌိကပြတ်တည်ရဲ့အစွမ်းမြည်ယူတော့မိစ္ဆာအားလုံးဒိဋ္ဌိကတော့အယူမှားတယ်ဘဝမြဲတယ်လို့ယူရလဲမှားတယ်ဘဝပြတ်တယ်လို့ယူရလဲမှားတယ်ဘဝမြဲတယ်ဆိုရင်ဘဝဒိဋ္ဌိဘဝပြတ်တယ်ဆိုရင်ဝိဘဝဒိဋ္ဌိအဲ့တော့ဘဝဒိဋ္ဌိနဲ့ဝိဘဝဒိဋ္ဌိအခုသုံးခုပြီးသွားပြီနာနဲ့ယောဂတကူအဝိဇ္ဇာနဲ့ဘဝတဏှာတကူဘဝဒိဋ္ဌိနဲ့ဝိဘဝဒိဋ္ဌိတကူနော်ဘဝဒိဋ္ဌိဝိဘဝဒိဋ္ဌိဘဝဒိဋ္ဌိရဘဝဒိဋ္ဌိကိုကောက်အောင်ဝိဘဝဒိဋ္ဌိရဝိဘဝဒိဋ္ဌိကိုကောက်နောက်တကအာယိတိကင်္ဂအနုတ္တပင်္စဆက်စုပ်အပ်သောကာယဒုစရိုက်တရားတွေမှာမဆက်စုပ်တတ်မကောင်းတာလောက်ရမှာမကောင်းတာလောက်ရမှာမချက်တတ်မကောင်းမှန်းသိရတယ်မချက်တတ်ပါစေမကောင်းမှန်တည့်ရတဲ့အနေကာယဒုစရိုက်တွေမလန့်တာမကောင်းတာကိုတိုးလုံးနေအဲ့ဒါကိုဆရာတော်ကြီးကပိုးဖလံမျိုးမိကိုတိုးကိုကျိုးနေတတ်သည်သူဒီလောကကြီးမှာချက်ဆက်ကြောက်ဆက်တွေအများကြီးရှိတယ်လောကကိုစောင့်ကြောက်တာချက်ချင်းကြောက်အဲ့ဒါကိုမရှင်းမကြောက်ဘဲနဲ့လုံးနေတယ်ဆိုတော့ဘယ်နဲ့လုံးမလဲကိုကျိုးနေရုံမရှိတော့မယ်အာဟိတိကအနုတ္တပါဆိုရအရာကောလည်းအာဟိတိကအနုတ္တပါအဲဆိုရင်၄မျိုးရှိသွားပြီ။နောက်၅မျိုးဤဒီဥတ္တပါဆက်စုပ်ရတဲ့ကာယဒုစရိုက်တွေကိုဆက်စုပ်ကြောက်လန့်တဲ့ကာယဒုစရိုက်တွေကိုကြောက်လန့်။ဒါဆိုရင်နောက်တစ်မျိုးပြီးသွားပြီ။အ
ဒါကြတော့ငါးမျိုးပြီးသားတုံတွဲလေးတွေငါးမျိုးပြန်ပြောမယ်နံယုတ်ရေအဝိဇ္ဇာရေဘဝတဏာရေနံပါတ်3ကဘဝဒိဋ္ဌိရေဥပ္ပယဒိဋ္ဌိနံပါတ်4ရေအာရိကအနုတ္တပါယနံပါတ်5ကိရိဝတ္တပါယငါးခုပြီးသားနံပါတ်6ဒောဝသတ္တရာသပါပမိတ္တတာသာသောဆုံးမှခက်တတ်သောစကားရှိသောသူပါပမိတ္တတာသာယုံမှန်သောမိတ်ဆွေတွေနဲ့ပေါင်းတဲ့လူပြောဆိုတာခက်တဲ့လူတွေအများကြီးရှိတယ်ပြောစကားနားမထောင်တာတွေပေါ့နော်အဲ့ဒီပြောစကားနားမထောင်တဲ့လူတွေပါပမိတ္တတာမကောင်းတဲ့ဆွေဆွေကမောမကောင်းတဲ့မိတ်ဆွေတွေနဲ့ပေါင်းပေါ်လူတွေနှစ်မျိုးဒောဝသတ္တရာဘာကောင်းဒောသမုတွေတဲ့ဒောဇာစိတ်ကိုကောင်းပါဒောဇာစိတ်နှစ်ပါးကောင်းမယ်စိတ်ကသူနဲ့ရှင်တဲ့စေတသိက်က25ပါးနှစ်ပါးရှိတယ်ဘာဝိတ္တပါပမိတ္တတာယုံမှန်တဲ့အဆွေကမောရှိတဲ့လူတွေဘာကောင်းမယ်လောဘမှုစိတ်7ပါးကောင်းမယ်မောဟမှုစိတ်နှစ်ပါးကိုကောင်းမယ်စေတသိက်23ပါးအဲ့တော့ဒေါဝသတ္တရာနဲ့ပါပမိတ္တရာနှစ်ခုပေါင်းလိုက်ရင်အကုသိုလ်စိတ်12ပါးပြန်ရသွားတာပဲစေတသိက်29တခုတည်းဆိုရင်တော့ဒေါဝသတ္တရာရသုံးပါးကခက်နေတယ်ပြောစကားနောက်မှာဂျိကကလုံးနဲ့ကလန်ကလန်လုံးပြတောင်စုံမြောက်သွားအရှိစုံနောက်သွားနေတယ်နော်ဘုံကြောင်သွားဆိုဘုရှင်အောင်သွားနေတယ်ဒါမျိုးတွေပေါ့တို့အဲ့လိုဆိုဒေါသမှုတွေစစ်စစ်ပေါက်တာမိတ်ဆွေဇိုးတွေနဲ့ပေါင်းနေတယ်ယုံမှန်တဲ့မိတ်ဆွေပေါင်းနေဆိုလောဘမှုစိတ်ချစ်ခုမောဟမှုစိတ်နံပါတ်စစ်စစ်23ပါးနှစ်ခုပေါင်းလိုက်တော့ယုံမှန်တဲ့မကောင်းမဲ့ယုံမှန်တဲ့လူတွေလည်းပေါင်းတယ်မိတ်ဆွေဇိုးတွေလည်းပေါင်းတယ်စကားလည်းနားမတော်ဘူးဆိုရင်နော်အကုသိုလ်စိတ်12ပါးလုံးရသွားတယ်အဲဆိုလို့ရှိလို့ရှိရင်ဒေါဘာသတ္တရာနဲ့ဘာမမေတ္တရာတစ်ခုတည်းကိုလည်းဖွဲ့ကောက်ပြတယ်နှစ်ခုပေါင်းအောင်လည်းကောက်ပြတယ်ဒါရီကအမေပါတော့လို့ဆိုတော့အလတ်တန်းရောက်မဲ့လူတွေကိုပါတယ်နိုင်ငံတော်အစိုးရပထမငယ်ပထမလပထမကြီးဆောင်ွက်ဖြစ်တဲ့အခါအလတ်တန်းဆိုတာကြီးအဲ့ဒီအလတ်တန်းဆိုရင်အခု30လုံးပါတယ်နော်မာတိကာဓာတုကရာအရာကောက်ဆောင်ကြီးတဲ့မှာဒါတုတ်တန်တာမာတိကာတုတ်တန်တာမာတိကာဆိုပြီးပါတုတ်တန်တာမာတိကာဆိုတာဒီတုတ်တန်ခုဦးဇင်းတို့တင်နေတာဒီကနေ့ကတုတ်တန်အဲ့ဒီတုတ်တန်တွေကတုတ်တွေကဟာကိုပြီးတမှလို့ကောက်ပြတာအရာကောက်ကြီးရေးထားရှိတယ်တဲ့အဲ့ဒါပထမလတ်တန်းမှာပါတယ်ပထမငယ်တန်းတော့မပါသေးဘူးအခုဒီအောင်ရရင်ပထမလတ်တန်းကျရင်ဒါရပြီးသားပေါ့နော်ပထမလတ်တန်းအတွက်ဒီဥစ္စာလည်းအနည်းဆုံးအမှတ်20လောက်ပါမယ်အဲ့တော့5ခုပြီးသွားပြီပြန်ပြောပြမယ်5ခုကိုနံယုတ်အဝိဇ္ဇာဘဝတဏဘဝဒိဋ္ဌိဘဝဒိဋ္ဌိအာဟိရိကအနုတ္တပါဟိရိဥတ္တပါ5မျိုးပြီးသွားနောက်တော့5မျိုးလောက်ဆက်သွားကြည့်မယ်အဒေါဝသတ္တရာပါပမေတ္တရာအပမေတ္တရာဆို6မျိုးပြီးသွားပြီ။နောက်သောဝသတ္တရာကလျာဏမေတ္တရာစကားပြောဆိုဆုံးမလွယ်ကူတဲ့ရင်ကြီးတဲ့တိမ်မွေးတဲ့တကယ်အမှန်ကောင်မြန်လို့တဲ့ကလျာဏမေတ္တရာကောင်းလိုက်တဲ့မိတ်ဆွေတွေနဲ့ပေါင်းတယ်။အခုနအကုသိုလ်စိတ်12ပါးကောက်ရင်ဒါအကုသိုလ်စိတ်တွေကောက်ဖို့သောဝသတ္တရာဆိုမဟာအကုသိုလ်စိတ်က10ပါးရှိတယ်မဟာကိရိယာစိတ်က10ပါးရှိတယ်16ပါးရှိတယ်။စေတသိက်ကဝိရိအပမညာရှင်နဲ့စေ33ပါးရှင်တယ်ကလျာဏမေတ္တာကလည်းပဲမဟာကုသိုလ်စိတ်10ပါးမဟာကရိယာစိတ်10ပါးပေါင်း16ပါးဝိရိယအပမညာတက်စေ33ပါးဒါကတော့အပြီးတမှာလွှဲလိုက်ပြီဆိုသိမှာပေါ့သောဝသတ္တရာနဲ့ကလျာဏမေတ္တာအရာကောက်တူပဲသောဝသတ္တရာနဲ့ပါပမေတ္တာအရာကောက်ကမတူဘူးသောဝသတ္တရာဒေါသမှုပါပမေတ္တာလောဘမှုနဲ့မောဟမှုအခုဒီနေရာမှာသောဝသတ္တရာကစိုးစိုးမလာလွယ်ကူတဲ့လူယဉ်ကျေးတဲ့လူတိမ်မွေးတဲ့လူပြောကောင်းတဲ့လူတွေကလျာဏမေတ္တာမိတ်ဆွေကောင်းရှိတဲ့လူတွေအခုကနှစ်ကိုမှတ်နေရနော်ခုနှမျိုးရှိသွားပြီအပတ္တိကုသလတာအပတ္တိဝဒနာကုသလတာဆာအပတ်ကိုတိစွမ်းနိုင်တဲ့ကျွမ်းကျင်တဲ့ဉာဏ်အပတ္တိဝဒနာကုသလအပတ်မှချမြောင်အပတ်မသိအောင်အပတ်မှလွတ်ကင်းအောင်ကျွမ်းကျင်တဲ့ဉာဏ်အပတ္တိကုသလတာဆာအပတ္တိဝဒနာအဲ့လိုဉာဏ်ဘာကောက်လဲဆိုမဟာကုသိုလ်မဟာကရိယာစေညာနာတံပြေနောက်တကသမာပတ္တိကုသလတာသမာပတ္တိဝုဒ္ဓနာကုသလတာသမာပတ်10ပါးဆိုတာရှိတယ်သမာပတ်ကိုတည်ဆွမ်းနိုင်တဲ့ဉာဏ်ပညာ
ตมาบะมาถะจิงโกตีซ้วนเนเนญญ์ปัญญาดอกตะမျိုးตรวะตมาบะโกตีดาตะမျိုးตมาบะมาถะราโกตีดาตะမျိုးตีดาโยโยเลตีดาหมูจ้วนจิงอองตีดาเอ้อละ
နောက်ပြီးတော့သောတာမထမဟာကုသိုလ်မာကရိယာမဟာကုသိုလ်ဆို10ပါမာကရိယာဆို10ပါမောင်16ပါစေတသိက်38ပါနဲ့ရှိတော့စေ38ပါရှိတဲ့စေရနာပေါ့နော်အဲ့ဒါကိုခံတယ်သောရဇဆိုတာကောင်းသောမှုမှမွေးရော်တယ်ကောင်းတာတွေကိုလုပ်ခြင်းနဲ့ကောင်းတာတွေကိုပြောခြင်းနဲ့ကောင်းတဲ့အတွေ့အကြံတွေရှိနေတယ်သီလစေရနာပြတ်ကန်းသောမဟာကုသိုလ်ဆို10ပါမာကရိယာဆို10ပါပေါင်းကုသိုလ်ကရိယာ16ပါစီရည်38ပါးမှာရှိနေတဲ့စီရနာတွေပဲခန္တီတို့တော်ရစ္ဆာတော့ခန္တီရှိပြီဆိုပါရမီ7ပါးလုံးပြည့်တာပဲခန္တီရှိပြီဆိုကုသိုလ်တွေအားလုံးရတာပဲခန္တီမရှိဘူးဆိုရင်အကုသိုလ်တွေအကုန်ရောက်လာတာပဲ14ခုရှိသွားပြီတော့သာခါလင်စပြနူးညံ့ပြပြရှိပေါ်သောစကားရှိသောသူရဲ့အဖြစ်နူးညံ့ပြောတတ်တဲ့စကားရှိမာကုသိုလ်မာကရိယာမာကုသိုလ်38ပါးမာကရိယာ38ကျေပါပေါင်း36ပါးစီစလို့ချေပါပဋိသန္ဓေရောသာအာမိသပဋိသန္ဓေရောဓမ္မပဋိသန္ဓေရောလို့ဖြင့်ပြုငါလောကကိုအစိစပြုတတ်တဲ့ဘောတရားဒါလည်းမာကုသိုလ်စိတ်7ပါးမာကရိယာစိတ်7ပါးစေစေ38ပါးပေါင်းအဲ့ဒီမှာရှိနေတဲ့တရားတွေပဲအခုအထိနှစ်ပါးနှစ်ပါးကိုပြောလိုက်တာနှစ်ပါး15ခုပုံသွားပြီ15ခုပြန်ပြီးတော့နည်းနည်းလေးပြန်ပြီးတော့ပြောပြရမယ်ဆိုရင်နာမရူပ1နှစ်အဝိဇ္ဇာဘဝတနာ3ဘဝတတိဘဝတတိ4အာယတိကအနုတ္တပ5ဟိရိဥတ္တပ6ဒောဝသတ္တပါပမေမိတ္တာ9တောဝသတ္တကလျာဏမိတ္တာ10အာပတိကုသလတာအာပတိဝရဏကုသလတာ9တမပတိကုသလတာတမပတိဝဋ္ဌာဏကုသလတာ10ဓာတုကုသလတာမနသိကာရကုသလတာ7အာရဏကုသလတာပဋိရသမုပ္ပါဒကုသလတာ7ဌာနကုသလတာအာရဏကုသလတာ13ဣဇဝမတဝ14ခန္တီသောရိစ္ဆာ15သက္ခလင်္စပဋိသန္ဓရောစာနှစ်ဆိုတာဘာလဲဆိုနှစ်ဆိုတာ15မျိုးကိုမှတ်လာတယ်ပြီဒီ15မျိုးတွေမှာကတည်းကနှစ်ကနောက်တော့15မျိုးထပ်လာအောင်ဒါကြောင့်မလို့ဒီနေ့နဲ့မပြီးနိုင်ဘူး30ရက်ကြီးတာအဲ့တော့နောက်ထပ်15ခုထဲမှာ5ခုကိုဆက်ပြောမယ်အိန္ဒိယသူအာကုဒ္ဒထွာရဘောဇရိမတ်တေညုအမတ်တေတုတာအိန္ဒိယကိုမဆောင်စည်းဘူးမျက်စိကလည်းအငြိမ်မနေဘူးနားကလည်းအငြိမ်မနေဘူးနှာခေါင်းကလည်းအငြိမ်မနေဘူးဟုတ်တယ်မလားအဆက်ကလည်းအငြိမ်မနေဘူးစိတ်ကလည်းအငြိမ်မနေဘူးအဲ့လိုမျိုးကိုယ့်ရဲ့အိန္ဒိယကိုမဆောင်စည်းဘူးအိန္ဒိယဆိုတာကဘောဇရိအမတ်တေတုတာအစားအသောက်မှလည်းအရန်ကိုပဲစင်စင်ညဉ့်မဆောင်အစားတော့အစားတော့မှတတိတွေกินနေတယ်ဘာစားစားအကောင်းကြိုက်တယ်ကြိုက်ရုံနဲ့မကောင်းတဏှာဖြစ်အောင်စားတယ်သူများကမခိုးစားလဲကိုယ့်အကူစားပြီးတဏှာဖြစ်အောင်စားလဲအကုသို့ဖြစ်တာပဲအစားတော့မှစင်စင်ညဉ့်နဲ့ပဲစားမှာအကုသို့กินတယ်ဘယ်တော့ပဲစင်ကြဲတဲ့ပစ္စည်းဖြစ်ပါစေတဏှာဖြစ်အောင်စားရင်အကုသို့ဖြစ်တာပဲကိုယ့်ပစ္စည်းဖြစ်တယ်ကိုယ့်ပစ္စည်းကိုယ်နဲ့ရှားအောင်လောင်းမကန်နဲ့အဲ့တော့အင်းဒီကိုမဆောင်စည်းရလူမှာဘာဖြစ်လို့ဆိုတော့လောဘဒေါသလောဘစိတ်7ပါးဒေါသစိတ်2ပါးစိတ်စိတ်26ပါးဖြစ်တယ်အစားအသောက်မှမစင်ကျင်တဲ့လူဆိုရင်ဘလောဘစိတ်7ပါးမောဟစိတ်2ပါးဖြစ်တယ်စိတ်စိတ်က23ပါးအဲ့တော့အင်းဒီတွေကိုမဆောင်စည်းရလဲပြဿနာပဲစွာအစားအသောက်မှမစင်ကျင်တာလဲပြဿနာပဲအခုခေတ်ကတော့အကုသိုလ်တွေကုသိုလ်တွေနောက်မှထားအခုဒီဝေထဲမှာဆိုပါနေရပဲလေဒူးတွေတအားဝစံတွေတအားကုန်ချစ်သမားတွေကုန်စားသာဝါယောဂလေးနောက်ကလိုက်သွေးလိုစီဂျိုသွေးအဲ့ဒါလိုက်ပြီးတော့ဒီဝိရှားတဲ့နေရာတွေမှာသွားခြင်းပတ်စံသိနေတဲ့နေတဲ့ရှိကုန်ခံကောက်ကိုစားကောက်ကိုပြန်ချဒုက္ခတွေကိုရောက်ပြီးတော့ TV စီစဉ်ကြည့်ရတာကိုတော်တော်စိတ်မချမ်းသာဘိုက်ကြီးတွေကတွဲပြီး203ပေါင်140ဒါတွေဖြစ်နေဘောဇနေအမတ်တညူတာသိကြဖို့ကောင်းတယ်သောဒနာမင်းဆိုလဲဒါကြောင့်သက်စွာဘုရားသောဒနာမင်းအစာများလုံးလို့အထအထိုင်လေးလုံးလို့သူတနည်းထမင်းစားကလည်းကြံသူသူရဲ့ဘောသောဒနာမင်းစားတော့ချော့ဆောင်ဂါရတကာရဘုရားတင်ပေးတာသူအဲ့လိုတနည်းတစ်ထောင်ပေးရတယ်သူတို့ခြေတုံးကတစ်ထောင်တော့အမေရိကန်ဒေါ်လာတစ်ထောင်လို့ဆိုရင်15သိန်းလောက်ကြည့်လိုက်တနည်းအဲ့ဒါစားပြီးတော့အဲ့ရနေဆိုင်သတိပေးနေတော့စားတော့သူစင်ကျင်လိုက်တယ်နောက်ကျတော့ဘုရားကိုကျေးဇူးတင်လာဦးချတယ်သောဒနာမင်းကဩပြီးတော့အခုတော်တော်တော်ကစားလိုက်တဲ့ခါလည်းငှက်တီကိုသမင်းတို့မြင်မြန်ပြေးဖမ်းနိုင်ပါပြီဘုရားတဲ့တော့ဘုရားကိုကျေးဇူးတော်လို့เนาะအဲ့တော့အဲ့ဒီမှာလည်းပဲဘောဇရိမတ်တေဂျူတာဒါအရေးကြီးတယ်ပေါ့
ကုသိုလ်ခုနှစ်ပါးကို꽈ပြီးတော့မတုံလောက်တတ်တဲ့တရားကိုဘာဝနာပလားကုသိုလ်စိတ်22ပါးစေစေ38ပါးကောင်းအဲ့ဒီမှာ၅တွဲဖြစ်သွားပြီအိန္ဒိယတုအဂုတ္တရောဒါဘောဇနိအမတ်တိညုတာအိန္ဒိယတုဂုတ္တရောဒါဘောဇနိမတ်တိညုတာဥပက္ခ15တွဲ19တွဲဗုဒ္ဓသစ္စာအသံမြေ17တွဲတတိယသံမြေ19တွဲပရိသင်္ဂနာပရိသဘာဝနာပရိသ20နှစ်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 ခုနှစ်ခုက20ရှိသွားတယ်နောက်တော့10ခုကျန်သေးတယ်17ခုလာသေးကျန်သေးတယ်အဲ့တော့သမထဝိပဿနာတဲ့နောက်တစ်ခါပါပြန်သမထဆိုတာကသမာတိသမာဓိကိုသမထလို့ခေါ်ဝိပဿနာဆိုတာပညာလို့ခေါ်တယ်ရာကောက်တော့သမထဆိုတာကစိတ်ရဲ့ခြင်းစက်ကြောင်းပဲဝိပဿနာဆိုတာစိတ်ကဖြစ်နေရပြည့်နေအောင်အမှန်စဉ်းစားဆင်ခြင်ပြီးတော့အထူးသဖြင့်ကျုမဆင်းနေတာပဲသမထသာဝိပဿနာသာကျော်သမထနိမိတ်တေသပကနိမိတ်တေသရှင်းသမထဒီပင်နဲ့နောက်သမထရဲ့အကြောင်းပဲဆိုတော့ယူတာငြင်းနေတဲ့ယူတာပကနိမိတ်တေသရှင်းလုံးလားဒီပင်နောက်လုံးလိုက်အကြောင်းပဲဆိုတော့ယူတာတော့သမထနိမိတ်တေသသမာဓိကိုကောက်ပကနိမိတ်တေသသမာဝိုင်းမောက်ကောက်နောက်တော့တွေ့ပက္ခဟောစာအဝိကိပောစာပက္ခဟောစာတံမြူတရားတို့ကိုရှင်းပြတတ်တဲ့ပက္ခတရား၎င်းအဝိကိပောစာမပြန့်လွင့်သည်သောတရား၎င်းပက္ခဟာစာသမာဝိုင်းမောကောက်အဝိကိပယမပြန့်လွင့်တယ်ဆိုတာသမာတတိကိုကောက်သမာသမာဓိကိုကောက်အရှင်းပြောက်တယ်ဆိုတာပက္ခရှင်းပြောက်တယ်ဆိုတာသမာဝိုင်းမရှင်းပြောက်တယ်အာထုတ်တယ်အဝိကိပယမပြန့်လွင့်တည်ကြည်တယ်ဆိုတာသမာသမာဓိနောက်တစ်တွဲတိလဝိပါဒိသဒေဒီဝိပါဒတိလရဲ့ပျက်စီးခြင်းအယူရဲ့ပျက်စီးခြင်းတိလရဲ့ပျက်စီးခြင်းကအကုသိုလ်စိတ်12ပါးစေ20ပါးဒေဒီဝိပါဒိသအယူရဲ့ပျက်စီးခြင်းမိစ္ဆာဒေဒီအဲ့တော့နောက်တစ်တွဲတိလသံ္မာသဒေဒီသံ္မာသတိလရဲ့ပြည့်စုံခြင်းမာကုသိုလ်စိတ်8ပါးမာကိရစိတ်8ပါးဘောင်းဆက်တော့ပါစေစေ38ပါးဒေဒီသံ္မာသဒေဒီအယူရဲ့ပြည့်စုံခြင်းသမာဓိရရဲ့အနောက်တော့သီလဝိသုဒ္ဓိသဒေဒီဘုသီလရဲ့ဆင်ခြင်ခြင်းအယူရဲ့ဆင်ခြင်ခြင်းယူရဲ့ဆင်ခြင်ခြင်းသီလဆင်ခြင်ရဲ့ဆိုတော့လောကုတ္တရစိတ်8ပါးစေတေ36ပါးဒေဒီဝိသုဒ္ဓိကမ္မတက္ကတဉ္ဇသစ္စာနုလောမိကဉ္ဇဝိပဿနာဉ္ဇမဲ့ဉ္ဇပူဉ္ဇဆိုပြီးတော့ဒေဒီဝိသုဒ္ဓိကကောက်ရတယ်နောက်ဓာတ်တွဲပေါ့နောက်တော့ရဒေဒီဝိသုဒ္ဓောဝိသုဒ္ဓါခောပနာယထာဒေဒီသပ္ပဏ္ဏနော်ဒေဒီဝိသုဒ္ဓိခောပနာအယူသီရဆင်ကြဲခြင်းတည်း၎င်းအယူသီရဆင်ကြဲရန်ဆင်ကြဲသောဉာဏ်အားလျော်သောလုံးလာသည်၎င်းဆိုပြီးတော့ဆင်ကြဲတဲ့အယူရဲ့အဲ့ဒီဆင်ကြဲတဲ့အယူကြောင့်အထုတ်ခြင်းဆင်ကြဲတဲ့အယူဆိုတော့ကာမတက္ကတဉာဏ်တန်ခါရကျိုးနားလည်တဲ့ဉာဏ်ကိုအယူဆင်ကြဲတယ်လို့ပြောတာအားလုံးက၎င်းနေဖြစ်လာတာမဟုတ်ကံနဲ့ကံရဲ့အကြောင်းတရားရှိတယ်သစ္စာနုလောမိကဉာဏ်သစ္စာကိုသစ္စာလေးပါထုံးထုံးသိဖို့ပါချီတက်နေတဲ့ဉာဏ်ပေါ့သစ္စာမျိုးဒါဝိပဿနာဉာဏ်မဲ့ဉာဏ်ပုံဉာဏ်ဒါတွေအားလုံးကဒေဇီဝိသုဒ္ဓိလို့ခေါ်တယ်ဒါဟာဒိဋ္ဌိစပ္ပဒါနာအဲ့ဒီခုနကမ္မတက္ကတဉာဏ်သစ္စာနုလောမိကဉာဏ်အဲဝိပဿနာဉာဏ်မဲ့ဉာဏ်ပုံဉာဏ်တွေရအောင်တနည်းနည်းကြိုးစားအားထုတ်နေတဲ့ဝရိယကိုကြတော့ယထာဒိဋ္ဌိစပ္ပဒါနာလို့ခေါ်တယ်အဲ့ဒါမာကုသမာကရိယာစေလောဘတ္တစေရှိခုနရှိတော့ဝရိယကိုကောက်ရတယ်ခြေရဟာတော့ဉာဏ်ကုဏကမ္မတက္ကရဉာဏ်သစ္စာလူကောဉာဏ်ဝိပဿနာဉာဏ်မဲ့ဉာဏ်ပုံဉာဏ်တွေကိုပေါ်ရတယ်။နောက်တစ်ခါတံဝေကောသတံဝုဇနိသုတာနိသုတံဝေကသသယောနိသောပရဏာနဲ့စိတ်ကိုနော်ထိတ်လန့်ခြင်းကိုဖြစ်စေတတ်သောဇာတိတွေပူခြင်းနာခြင်းသိခြင်းတွေမှာပူခြင်းနာခြင်းသိခြင်းတွေမှာထိတ်လန့်တယ်ထိလနဲ့တံဝေကဉာဏ်ပေါ့။ဟော၊ तू ကအိုဒီကလည်းဒီနေ့အိုပါပဲ။ तू ကနာလိုက်၊ဒါလည်းဒီနေ့နာနိုင်တယ်စသည်ပေါ့နော်။ပုံနာတည်းမှာထိလန့်တတ်တဲ့ဉာဏ်ပေါ့။တံဝေကဆို။တံဝေကရမယ်။တံဝေကပွားတယ်ဆိုတာအတုပရှုတဲ့ကတံဝေကပွားတယ်ပါလေရှိတာပေါ့။နော်။နောက်တံဝေကသသယောနိသောပရဏာ။အဲ့ဒီတံဝေကဉာဏ်ကိုရှိနေပြီဆိုရင်အဲ့ဒီခြံရအောင်ကျူစာအထုတ်တဲ့သမာဝါယမအတွဲပေါ့နော်တော့အတွဲကအိညိသူအဂုတ္တဒွါရဘောဇနိအမတ်တိကျွတ်တွဲအိညိသူဂௌဒ္ဒဒွါရဘောဇနိမတ်တိကျွတ်တွဲနှစ်တွဲ
Na mautha sasa la atamanya tuwe tong tuwe tadi tamanya le tuwe pritinga na bla awana bla nga tuwe tamara vipadana chao tuwe tamara nimedi sa pega nimedi sa kone tuwe pega ha awe ki ba shit tuwe tila vipadi edi vipadi ku tuwe tila tamara edi tamara se tuwe tila vipadi edi vipadi se tuwe edi vipadi kopa na yara edi tamara na se na tuwe tamwe go sa tamwe ni tu tani tu အဝိကသယောနိသမဏ၈၃တွဲ။နောက်ပြီးတော့အာနန္ဒုတ္တိသာသကုသလသမေတု။အပရိဝဏိယသဗ္ဗရဏသမေ Kemudian lo atau dia tema, beroma tu semua mesti, no, elah abri wanita, itu kan. Kalau kan wisa sa, wimodi sa, mau aku pergi je, sebab abri dah tu biasa ni wisa, wimodi sa, senjir meni orang tu mana kau sa, lo doh sama pati ya wimodi, elah wisa saya, mau aku pergi je tu biasa sura, kau beri wanita lo tu niya, suruh bapa tanya, apa ke niya tu. ဉာဏ်သုံးပါးကိုကောက်တယ်ဝိစာယဝိမုတ်တိယမေကုပုဒ်ကိုပါဝနေကုကိရိယာကိုပါစေသုံးဆယ်ငါးပါးကောက်စေလေးသုံးဆယ်ငါးပါးနဲ့နှိပ်ပါးကောက်တယ်ဝိစာနဲ့ဝိမုတ်တိယနောက်တော့ခေယဉာဏအနုပါရဉာဏကိရိသာရိကုံညင်းကိုဖြစ်စေတဲ့ဉာဏ်ရဲ့ကိရိသာတို့တဖန်ပြန်ပြန်ရှိသောဉာဏ်ဆိုတာအဲ့ဉာဏ်ကခေယဉာဏရဲ့မဲ့လေးပါးနဲ့ချီပေါ်ပညာအနုပါရဉာဏရဲ့ကိုလေးပါးနဲ့ချီသောပညာလို့ကော
မဟုတ်ဘူးเนาะဒီ31ပါးတွဲသောတရားတွေကိုတွဲဒါကိုဒီ31တွဲကိုညဝါမှာလေညဝါပါကမှာအလတ်တန်းပထမလတ်တန်းမြန်မာနိုင်ငံအစိုးရရဲ့ပထမလတ်တန်းညဝါမှာပထမလတ်တန်းရောက်တဲ့ဝေဒီဥစဉ်နေဆရာလေးတွေကကျောင်းသူကျောင်းသားတွေဆရာဆရာမတွေအကုန်လုံးအလတ်တန်းပြင်ဒီအရေးရတပါးသာပါတယ်သုတ်တန်ဒီကမာတိကာအဲ့ဒါပဲပါပါတယ်အဲ့ဒါဆယ်မလာအမှတ်30ပြေးပါတယ်တဲ့အခုဒီနေ့ဒီစာသင်သားတွေဒီကစာသင်သားဒီခုနပြောသွားတဲ့30တွဲကိုကြားပြီဆိုရင်အမှတ်30ရပြီအောင်မတော်အောင်သွားပြီနော်ရတော့ရအောင်တော့လုပ်ရမယ်အခုမှ2တွဲမြောက်နေပြီးသွားပြီ3တွဲမြောက်ဆက်သွားကြအောင်ဆို3တွဲမြောက်3တွဲမြောက်ကိုလည်းအတူတူရွတ်ဆိုကြနားလည်းကြမှတ်သားကြ3တွဲမြောက်ပြီမစုတွဲက30ခုကြီး3စုတွဲက400များအောင်မယ်နော်အဲ့တော့ခတ်တော့သွားမယ်ဆိုရင်အကုသလမူလ3ပါတဲ့နော်အကုသလမူလ3ပါဆိုတော့လောဘဒေါသမောဟပေါ့သုံးပါးဆိုတော့လောဘဒေါသမောဟနောက်သုံးခုကပါလေအလောဘအဒေါသအမောဟဒုစရိုက်ကသုံးပါးလေကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဒုစရိုက်ကသုံးပါးကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်အကုသလဝိဘကသုံးပါးကာမဝိတေပြဘာဒဝိတေအဝိညာဝိတေကုသလဝိတေကသုံးပြီးနိခမဝိတေအပြဘာဒဝိတေအဝိညာဝိတေအကုသလသင်္ကပ္ပသုံးခုကာမသင်္ကပ္ပပြဘာဒသင်္ကပ္ပဝိညာသင်္ကပ္ပကုသလသင်္ကပ္ပသုံးခုနိခမသင်္ကပ္ပအပြပါဒသင်္ကပ္ပအောက်ဝိညာသင်္ကပ္ပသုံးခုလွယ်လေးတွေနော်ဒါတော့စာထဲမှာကုန်ပါပါတယ်တိတ်သောအကုသလတင်ညာသုံးမျိုးကာမတင်ညာပြပါဒတင်ညာဝိညာသင်္ကပ္ပတိတ်သောကုသိုလ်တင်ညာသုံးမျိုးနိခမတင်ညာအပြပါဒတင်ညာအောက်ဝိညာသင်္ကပ္ပနောက်တစ်ခါတိတ်သောအကုသလဓာတ်ကြီးသုံးမျိုးကာမဓာတ်ပြပါဒဓာတ်ဝိညာဓာတ်ကုသိုလ်ဓာတ်လည်းသုံးမျိုးနိခမဓာတ်အပြပါဒဓာတ်အောက်ဝိညာဓာတ်နောက်တစ်ခါဓာတ်တွေတစ်မျိုးကာမဓာတ်၊ယူပဓာတ်၊အယူပဓာတ်။ဆာလောကတော့ကာမဓာတ်၊ရူပဓာတ်၊အရူပဓာတ်။နောက်တစ်မျိုးရူပဓာတ်၊အရူပဓာတ်၊និရောဓဓာတ်၃မျိုး။နောက်တစ်မျိုး type ကိုပဲခိနဓာတ်၊မဇိမဓာတ်၊ပရိဒဓာတ်။နောက်တဏှာအုပ်၃ခုအုပ်စုပဲ။တဏှာ၃မျိုးကာမတဏှာ၊ဘဝတဏှာ၊ဝိဘဝတဏှာ။နောက်တဏှာ၃မျိုးကကာမတဏှာ၊ရူပတဏှာ၊အရူပတဏှာ။နောက်တဏှာ၃မျိုးရူပတဏှာ၊အရူပတဏှာ၊និရောဓတဏှာဆိုပြီးတဏှာအောင်ကိုအဲ့လို၃ခုပယ်တာမျိုး၃မျိုး၃မျိုးစီပြပါလေ။တန်ရောစဉ်၃မျိုးတက္ကရာဒိဋ္ဌိဝစီကိစ္စသီလပရပရမသ။နောက်တစ်ခါအာသဝ၃မျိုးကာမသောဘဝသောအဝိဇ္ဇာသော။အာသောတရား၄ပါးမှာကာမသောဘဝသောအဝိဇ္ဇာသော။ဘဝ၃မျိုးကာမဘဝရူပဘဝအရူပဘဝ။ဆ
Kami yin tong myo ka medana bhavedana bhamma sri yadana. Naw radi tong myo mesa daniyada radi tambat daniyada radi anida radi tama tong myo de. Atai nai phit de adon ne patat pi lo yom ma de tan daya de pi win ne long wa tan daya de ma cha le le ne de. Anagan ne patat lo pisoban ne patat lo tong myo. Atai ma cha cha le anagan ma cha cha le pisoban ma cha cha le တန်တရားတွေပြေးဝင်မယ်သုံးဖြတ်နိုင်ခြင်းမရှိဘူးအဲ့ဒါဆိုလဲသုံးမျိုးနောက်တစ်ခါမြတ်စွာဘုရားရဲ့တိနိအာရခရကရတအာရခိယာနိမစောင်းမြတ်စွာဘုရားအာရခိယတရားဘုရားအမြဲတမ်းပြီးတော့တဲ့ကာသမစာရာမြတ်စွာဘုရားရဲ့ကာယသမစာရာသုံးပါအမြဲတမ်းဆင်ခြင်းတယ်မြတ်စွာဘုရားဝစီသမစာရာအမြဲတမ်းဆင်ခြင်းတယ်မာမြတ်စွာဘုရားရဲ့မနောသမစာရာအမြဲတမ်းဆင်ခြင်းတယ်။ ရသဗျာစောင်းချောက်ဆရာမလို့သူ့အစဉ်ကျင်ပြီးသားဖြစ်နေတာဒါနည်းသုံးမျိုးကြောင်းကြသုံးမျိုးရာဂောကေသနံဒေါသောကေသနံမောဟကေသနံမိသုံးမျိုးရာဂက်ကိဒေါသကိကိုရာဂာမိဒေါသမိမောဟနောက်မိသုံးမျိုးအာဟုနေယကိကာပရကိတက္ကိနေယကိနောက်တိဝိဒနာရူပသင်္ခါသုံးမျိုးသာနိဒသနံသပတိကရူပံအာနိဒသနံသပတိကရူပံ အာနိဒသနအပရိကရူပံဒါလည်းပြီးတယ်မှာမှာပါနောက်သင်္ခါရ၃မျိုးပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအနိစ္စပြီးသင်္ခါရနောက်တစ်ခါပုဂ္ဂိုလ်၃မျိုးသိက္ခာပုဂ္ဂိုလ်အတိက္ခာပုဂ္ဂိုလ်နေဝသိက္ခာနတိက္ခာပုဂ္ဂိုလ်နောက်တစ်ခါပထေ၃မျိုးဇာတိတိရောဓမ္မတိရောသံမှုတိတိရောနောက်တစ်ခါပုံညာကရိယဝတ္ထု၃မျိုးဒါနမယပုံညာကရိယဝတ္ထုသီလမယပုံညာကရိယဝတ္ထုဘာဝနာမယပုံညာကရိယဝတ္ထုယုံမ
ပြောဒါနမယပုံညာကရိယာသုံးဆိုတာကဒါနသီလဘာဝနာဝိယဝိဇ္ဇအပ္ပဆာယနာပဋိဒနာပဋ္ဌာနုမောဒနာဓမ္မသဝနာဓမ္မရဇနာဒရိရုကမ္မဆိုတဲ့ပုံညာကရိယာတို့10ပါးရှိတယ်အဲ့ဒီပုံညာကရိယာတို့10ပါးထဲမှာဓမ္မဒါနဓမ္မဒေသနာကိုဌာနာလေးကိုတွင်းဒါနရေဓမ္မဒါနဓမ္မဒေသနာဒီသုံးမျိုးဒါနအပ္ပဆာယနာယိုသိခြင်းရေဝေယဝိဇ္ဇလုပ်ခြင်းကိုတည်တာထဲမှာတွင်းတိလကအပ္ပဆာယနာဝေယဝိဇ္ဇတိလသုံးမျိုးဒါနတိလဘာဝနာလို့လူတွေပြောနေကြတယ်ဒါနမှာသုံးမျိုးကဒါနရေဓမ္မဒါနဓမ္မဒေသနာရေဒီသုံးမျိုးတိလမှာတိလအပ္ပဆာယနာဝေယဝိဇ္ဇအဲ့ဒါသုံးမျိုးဘာဝနာကြတော့ဒါနသီလဘာဝနာအပ္ပဆာဝေယဝိဇ္ဇပဋိဒေသပဋ္ဌာနုမောဇနာဒါဒါနသင်းသမဒေသနာဒိဋ္ဌိစုကမ္မဘာဝနာလည်းတွင်ဒါနရဲ့သီလဘာဝနာကိုပရမသုံးရှားခိုင်သုံးခုရေးထားလိုက်ဒါနသီလဘာဝနာဒါနသီလဘာဝနာအပ္ပဆာနာဝေယဝိဇ္ဇတစ်ခုကိုတည်လာတဲ့တွင်ပဋိဒေသပဋ္ဌာနုမောဇနာနှစ်မျိုးကိုဌာနာလည်းတွင်ဘာဝနာလည်းကိုပါသိမလဲဒိဋ္ဌိစုကမ္မကိုဘာဝနာလည်းတွင်เนาะအဲ့လိုတွင်လိုက်တဲ့ဆိုလို့ရှိရင်ဒါခုနကလိုဘာဝနာဒါနသီလဘာဝနာတွင်တတ်သွားဒါနလည်းကိုဒါနမရိဒါနမယပုံရကရိယာဝတ္ထုဆိုတာကဓမ္မဒါနဓမ္မဒေသနာသီလမယပုံရကရိယာဝတ္ထုဆိုတာသီလရဲ့ဟိုရအပ္ပဆိုင်နာဝေယဝိဇ္ဇာဘာဝနာမယပုံနာဘုရုဇာဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မကိုဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မကိုဘာဝနာလဲတွင်းအဲ့တော့ဌာနထဲမှာနှစ်မျိုးတွင်းတယ်သီလမှာနှစ်မျိုးတွင်းတယ်ဘာဝနာထဲမှာသုံးမျိုးတွင်းတယ်ပြောအဲ့လိုမျိုးဌာနမယပုံညာကရိယာဝတ္ထုသီလမယပုံညာကရိယာဝတ္ထုဘာဝနာမယပုံညာကရိယာဝတ္ထုဆိုပုံညာကရိယာဝတ္ထု၃မျိုးပဲဗျဆွဲပြပါတယ်တဲ့နောက်တစ်ခါသိသောကာမူပပတိယောဆိုပြီးတော့အမောပတိ၃မျိုးတဲ့နော်၃မျိုးပြမယ်နောက်သူသိသောဒုက္ခဝပတိရောဒုက္ခဝပတိ၃မျိုးတဲ့နောက်ပညာ၃မျိုးတိက္ခပညာအတ္တကပညာနေဝတိက္ခဏတိက္ခပညာနောက်သုံးပညာ၃မျိုးစေဏမယပညာသုတမယပညာဘာဝနာမယပညာနောက်တကလက်နဲ့၃မျိုးသုတဥဒ္ဒဘဝေကဝုဒ္ဒပညာဥဒ္ဒနောက်အိန္ဒိ၃မျိုးအနေညာတံပိတ္တိယအင်္ဂိနိယအညာနာဝိနိယနောက်ရလုံး၃မျိုးမန္တဇကုဒေဝဇကုပညာဇကုနောက်တိက္ခာ၃မျိုးဒိဋ္ဌိတာတိက္ခာအတိတိဇ
Seyda dega, di binya dega. Na bawana domyo kaya bawana, seyda bawana, binya bawana. Na dega, nauriya domyo, dadana nauriya, pribra nauriya, vimoda nauriya. Na tamari domyo, tau dega tau sara tamari, au dega u samara tamari, au dega au sara tamari. Na tamari domyo, donyada tamari, animada tamari, aprija tamari. Na tosya, senya jen domyo kaya tosya, uzi tosya, mano tosya. Monya domyo kaya monya, uzi monya, mano monya. Jönyimu domyo aya kodana, apaya kodana, upaya kodana. Jimmu yen domyo araja mada, yobana mada, zivida mada. Dibdi soya yen domyo ada dibriya, loka dibriya, tama dibriya. Kata udu domyo. Adi dana wa adana araba katan katiya. Adego jambu biore saka, anagago jambu saka, yisoba ngo jambu biore saka. Vaisa domyo bove niwa dano di vaisa. Adana surubara jana vaisa, adawa kaya jana vaisa. Now we are at domyo deva we are at jama we are at ria we are at pari aria domyo edi pari aria aditana pari aria anutanati pari aria naraka e era pira vita ara kato do li toa ira pano ime go au do dina bhagwa dhanada patra ara tamantamburina te yodama tamadagata elu domyo li go miya yi kolai da namyo ara donza domyo lo talai de domyo wa po miya are အခုတော့ဘယ်လောက်ရတော့ပြောတော့နောက်နေ့မှပဲပြန်ရေးကြည့်ရတော့မှာပဲเนาะအခုတုံမျိုးလည်းပြီးသွားပြီနောက်နေ့ကျရင်လေးမျိုးငါးမျိုးဆောင်မျိုးကုမျိုးဆယ်မျိုးကုမျိုးဆယ်မျိုးအဲ့ဒါခတ်တော့အဝေးစဉ်တက်ကတော့အပြင်းနေပြီးတော့တုတ်ပြီးသွားကြမှာပဲเนาะဒါမှပဲဒီတင်ကလေးတော့ကလည်းသွားမှာဘယ်လိုဆရာတော့ဒီဟာကမြတ်စွာဘုရားရှင်သာရိပုတ္တရာရဟန်းငါးယောက်ဟောတဲ့ကမ္မယင်းခုံနေတဲ့ဒီမြတ်စွာဘ
ကျွန်တော်ဦးဇင်းတို့အခု 1 2 3 post ရပြပါပြီအားလုံးတော့နော်ဟောဒီကစားစင်သားတွေပါဒီနေ့သင်္ကေတိ3ရဲ့ 1 2 3ကို3ရအောင်နည်းနည်းလေးမြန်သွားတယ်မြန်ပေမဲ့လို့လည်းပဲဒီလိုမှမပြီးမှာဒါလေးကိုကြည့်ပြီးတော့အားလုံးသောစာစင်သားတွေပြန်ပြီးတော့ YouTube site နားထောင်ပြီးတော့ပြန်လည်ပြီးတော့လေ့ကျင့်ကြပါဒါလေးကအကျိုးများပါလိမ့်မယ်နောက်နေ့ကျရင်ဒီသင်္ကေတိ3ကိုဆက်ပါအောင်မယ်အဲကြောင့်သင်္ကေတိ3ကိုလေ့လာတော့အပြင်ဘုရားတရားတော်ကိုညင်းကုန်ခြင်းမပြုဘဲနဲ့ကြောက်ရွံ့ချွင်ချွင်ကြည့်မြောက်အောင်သင်ယူမသနာခြင်းအပြင်ဘုဇ္ဇရာတွေတို့ပါပြီးတော့ဘုရားနဲ့တွေ့ကြပါစေလို့ဆုတောင်းပေးပြီးခရစ်သင်္ကေတိတို့ရဲ့ပထမပိုင်းကိုဒီနားမှာညီကုန်းအပအဆုံးသတ်လိုက်ပါတယ်အားလုံးကိုစိတ်နှပြချမ်းသာချမ်းသာတော်တော်ကူကူနဲ့ရွတ်ဆောင်နိုင်တဲ့သူတော်ကောင်းသူများလောင်းများဖြစ်ကြပါစေဒီနေ့ဆင်းပြဆရာဘုရားပြည့်စုံပြပါစေဗျာဆရာတော်ဒီနေ့တကွာတရားချစ်ခင်ပါရမီရှင်ပေါင်းလို့ခင်ဗျာဒီကေဒေသနာနဲ့ဓမ္မပဒလေးလာမှုသင်တန်းဤ55ရက်မြောက်နေ့သင်တန်းအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါသည်ဗျာတို့ဖြစ်ပါ၍ဗုဒ္ဓသာသနာစိတံဒိဋ္ဌတုသုံးဉ္ဇဉ်ရွတ်ဆို၍သင်တန်းအားရုပ်သိမ်းပေးပါရန်လေးမြတ်ယူသေးစွာလျှောက်ထားပန်ကြားအပ်ပါသည်ဗျာဒါဒိဋ္ဌတုဗုဒ္ဓသာသနာစီရန်ဒိဋ္ဌတုဘောဓသာသနာသနာစီရန်ဒိဋ္ဌတုသာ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 သ
ပါစေ။